သူတို့ကတော့ performance ဦးစားပေး mirroring phone လို့ပြောတာပဲ။အဲကျွန်တော်အနေနဲ့ကတော့ design လေးနဲ့ကိုယ်တော်လေးကိုကြွေနေပြီဗျာ။အဲ့ဒါလေးကတော့ techno ကမကြခင်ထွက်ရှိထားတဲ့ techno power 6 pro 5G လေးပဲဖြစ်ပါတယ်။အဲ့တော့သူရဲ့ဈေးတန်းမှာဆိုလို့ရှိရင်လည်းဒီဘူးထဲမှာဆိုလို့ရှိရင် accessory ကအစုံပါတယ်ဗျာ။ 70W fast charging adapter, USB type C cable, SIM ejector, နှကြက်နဲ့ကြောင့်ဒီ phone cover ပါတယ်ဗောနော်။အဲ့ပြီးတော့သူရဲ့ phone cover ဆိုလို့ရှိရင်လည်းဒီ phone အယောင်နဲ့ match ဖြစ်အောင်လို့ဗောနော်။ဒီ cover ရဲ့ base frame ကိုအစင်းအောင်လုပ်ပေးထားပြီးတော့မှကြောဘက်ကသူက transparent လာတယ်ဗောနော်။ဆိုတော့ဖုန်းအနေနဲ့ဆိုလို့ရှိရင်တော့ကာလာကနှမျိုးလာတယ်ဗျာဒီကျွန်တော်တို့ထဲကကာလာအစင်းရောင်လေးနဲ့ထဲအနှဲရောင်လေးရဲ့ဆိုပြီးတော့မှအနှဲရောင်လေးကတော့ပို့ပြီးတော့မှတည်ငြိမ်နေဆိုပေမဲ့ဒီအစင်းရောင်လေးကကျတော့ဖုန်းရဲ့အလောက်ကိုပို့ပြီးတော့မှပေါ်လွင်စေလို့ကျွန်တော်တို့ခံစားရတယ်ဗျာဒီဇိုင်းပိုင်းရဆိုလို့ရှိရင်တော့ဘာနဲ့တူပြီးတော့မှဘာကို inspire ယူထားလဲတော့ကျွန်တော်လည်းမပြောတတ်ဘူးဗျာအဲ့တော့စေယုတ်စံနေပြောရမလားဒါမှမဟုတ်ဒီ sci-fi movie တွေရဲ့လိုခေတ်ရှိပြီးတဲ့ဒီဇိုင်းမျိုးပဲဗျာဒါပေမဲ့တေးကြတော့နှစ်ချက်ရှိတယ်အဲ့ပထမတစ်ချက်ကဒီဖုန်းလေးကကျွန်တော်တို့မြင်လိုက်ပြီဆိုတော့ gaming အသားပေး vibe ကိုရတယ်နောက်ပြီးတော့မှလူငယ်စံနေအဲ့ဒီပြမကိုကြောပြမပါတဲ့ဒီ LED light ရဆိုလို့ရှိရင်ကျွန်တော်တို့ notification အနေနဲ့တုံးလို့ရတယ်လို့အလားထားပြီးတော့မှတုံးရင်လည်းဆိုလို့ရှိရင်လည်းဒါအဆင်ပြေတယ်ပေါ့နော်အဲ့တော့ screen ထဲမှာပါတဲ့ဒီ party mode ကိုတော့ဖွင့်ထားလိုက်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့မိတ်ဆွေတင်ရင်းနေကြမှာက attention ရမယ် design မျိုးပဲဗျအဲ့တော့ကြောဘက်ကတော့ तू က transparent design မျိုးသွားပြီးတော့မှ base frame က glossy ဖြစ်နေတဲ့အတွက်ကြောင့်မလို့လက်ပူရတွေကတော့အတော်လေးကိုထင်တယ်အဲ့တော့လက်ပူရထင်တာမကြိုက်တဲ့သူတွေကတော့ကာဝါတက်ကြိုင်ပါပဲဒါအဆင်ပြေလိမ့်မယ်ပေါ့နော်ဆိုတော့ကာဝါတက်လိုက်မယ်ဆိုလို့ရှိရင်လည်းဒီသူ့ရဲ့ကာဝါကဒီကင်မရာဖရိတ်တွေပေါ့နော်အကာအကွယ်ပေးထားတဲ့အပြင်မှာကိုကြောဘက်ကလည်း transparent ဖြစ်နေတယ်ဆိုတော့ကျွန်တော်တို့ဖုန်းရဲ့အလားလည်းမပြောက်သွားဘူးဆိုတော့အာဒါလေးကလည်းမိုက်တယ်ဆိုတော့ဖုန်းနဲ့ကျွန်တော်တို့ဒါကြီးလိုက်မယ်ဆိုလို့ရှိရင်တော့နည်းနည်းလေးကြီးတဲ့ပုံစံမျိုးလို့တွေ့ရတယ်ဒါပေမဲ့အရင်ကတည်းကမလေးဘူးပြအဲ့တော့ overall အနေနဲ့ဒီ Tecno Power 6 Pro 5G ရဲ့ design ကိုပြောရမယ်ဆိုလို့ရှိရင်တော့မိုက်တယ်လက်မထောင်ရတဲ့အခြေအနေပဲလို့ဒါပြောလို့ရတယ်ပြီးတော့သူ့ရဲ့ဒီ display ဆိုင်ရဆိုလို့ရှိရင်လည်း gain support တွေမကဘဲနဲ့ကျွန်တော်တို့ရုပ်ရှင်ကြည့်တာလို့ social တုံးတာလို့တက်ပါတာအဆင်ပြေမယ်ဆိုင်မျိုးပေါ့နော်အဲ့ဒါကောင်က resolution အနေနဲ့ဆိုလို့ရှိရင်လေ 4K plus ကိုမှ 180Hz refresh နဲ့တုံးရမယ် peak brightness အနေနဲ့ဆိုလို့ရှိရင်လေ 1300Nits ရှိတယ်ဆိုတော့ဒါတွေကိုခဏမေ့ထားပြီးတော့မှကျွန်တော်တို့ဒီသူ့ရဲ့ဈေးထဲမှာပြန်ကြည့်မယ်ဆိုလို့ရှိရင်ဒီ display ရဲ့ resolution ကတော်တော်လေးပါပြီးတော့မှကြည့်လို့ကောင်းနေတယ်မှာပါတယ်အဲ့အဲ့ဒီပြုံမှာကို fingerprint sensor ဆိုလို့ရှိရင်သူက in display fingerprint sensor ကိုတုံးပြီးတော့ဆိုတော့မိုက်တာပေါ့နော်နောက်တစ်ချက်ကကျွန်တော်တို့ဒီ gain ဆိုးတဲ့အခါမှာအထောက်အကူပြုတဲ့ထဲမှာကဒီ speaker ကောင်းဖို့ကလည်းအရေးကြီးတယ်ဗျအဲ့တော့ဒီ Power 6 Pro 5G မှာတုံးပေးထားတာက Stereo Speaker ကိုတုံးပေးထားတယ်ပေါ့နော်အဲ့ဒါကမှဒီအပေါ်ဘက်က Earpiece ထဲမှာထည့်ထားတဲ့မျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ Speaker ကိုအပေါ်သလုံးအောက်သလုံးထည့်ပေးထားတယ်အဲ့ဒီမျိုးမှာကိုကျွန်တော်တို့ 3.5mm headphone jack တွေလည်းပါသေးတယ်ဆိုတော့ကဒါတွေကကျွန်တော်ဒီ gain ဆိုးတဲ့အခါတခြင်းနှာထောင်းတဲ့အခါတို့ရုပ်ရှင်ကြည့်ရတို့ပေါ့နော်ဒါတွေတုံးတဲ့အခါမျိုးမှာဆိုလို့ရှိရင်ဒါအဆင်ပြေမယ့်အားစရာတစ်ခုပဲအဲ့တော့ဆက်ပြီးတော့မှဒီကိုလူလူအားလုံးသိချင်ကြတဲ့ SoC ဘန်ကိုလည်းကြည့်ကြတာပေါ့နော်အဲ့တော့သူ့မှာက MediaTek ရဲ့ Dimensity 6080 6nm SoC ကိုတုံးပေးထားတာဆိုတော့ဒီကောင်လေးက TSMC ကထုတ်ပြီးထားလို့ဒါသိရတယ်ဗောနော်အဲ့တော့ဒီ SoC လေးရဆိုလို့ရှိရင်လည်း budget friendly ဖြစ်လို့ဗောနော် performance နဲ့ efficiency မှာမျှတဲ့ SoC တခုလို့လည်းဒါပြောလို့ရတယ်ဗျဆိုတော့ကျွန်တော်က gain ကောင်းကောင်းဆော့ဖို့ဆိုလို့ရှိရင်ဗျ SoC ကောင်းကောင်းလေးလိုအပ်တယ်လို့အဲ့ဒီ performance ကောင်းကောင်းကြာကြာထိန်းထားဖို့ကလည်းအရေးကြီးတယ်အဲ့ဒီအတွက်ဒီ Power 6 Pro 5G မှာဆိုလို့ရှိရင်လည်းဒီ super cool system ဆိုပြီးတော့မှ 10 layer structure နဲ့ဗောနော် cooling area ကြီးကြီးကိုသူကဒါသုံးမိထားတာဆိုတော့ကျွန်တော်စမ်းကြည့်ရတဲ့လောက်ကဒီ benchmark တက်နေမှာဆိုလို့ရှိရင်လည်း SoC ရဲ့အမြင့်ဆုံး performance ကိုဟိအရင်မတက်ဘဲနဲ့နည်းနည်းကြာကြာလေးထိန်းထားပြီးနေတော့ဒါတွေ့ရတယ်ဗောနော်ဆိုတော့ဒါကသူဈေးတန်းဝင်ချင်မှာရှိတဲ့ mirroring phone တွေမှာကကျွန်တော်တိတ်ပြီးတော့မှတွေ့ပြီးမရှိဘူးဗောနော်ဒီဘိုင်းကို techno ဘက်ကနေပြီးတော့မှတခြားလေး queue site ပြီးတော့မှလုပ်ပေးထားလို့ကျွန်တော်မြင်တာအဲ့တော့ဒီ battery bank မှာဆိုလို့ရှိရင်လည်း 6000 mAh battery ကိုသွန်ထားပြီးတယ်ဆိုတော့ကဒါမနေဘူးဗောနော်များတဲ့ထဲမှာတော့ပါတယ်လို့ဒါပြောလို့ရတယ်ဗျာအဲ့ဒီပြင်မှာသူက 70W ဒီ fresh charging adapter လေးဒါ supporting ပေးထားတယ်အဲ့ပြီးတော့တခြား accessory ကိုပြင်ပြီးတော့မှ power share ဖို့အတွက်ကိုလည်း robot charging အနေနဲ့ကသူက10W supporting ပေးထားတယ်ဆိုတော့သူ့မှာတုံးပေးထားတဲ့ Dimensity 6080 SoC ရဲ့ display ရဲ့နေဆိုလို့ရှိရင်ကျွန်တော်တို့ဒီဖုန်းလေးကိုပေါ့နော် game ဆော့ဝဲနဲ့ကိုရီးယားပုံမှန်ပေါ့ပေါ့ပွားပဲတုံးမယ်ဆိုလို့ရှိရင်တော့သူ့ရဲ့ battery အားက2000လောက်တော့ AC ခံမဲ့အနေထားမှာရှိရဗျ။အဲ့တော့ OS အနေနဲ့ဆိုလို့ရှိရင်တော့ Android 14ကိုအခြေခံထားတယ်။ဒီ iOS 14နဲ့လာတယ်။ဆိုတော့ official win နဲ့ global version အလုံးဖြစ်တဲ့လို့ကြောင့်မလို့ဒီ Google service တွေကတော့ဒီမှာအစုံနဲ့ပါတယ်ပေါ့ဗျာ။အဲ့ဒါပေမဲ့ system app တွေနဲ့တခြား block ware တွေကတော့ပါနေသေးပဲ။အဲ့ဒါပေမဲ့လည်းကျွန်တော်တို့မကြိုက်ဘူးမတုံးဘူးဆိုလို့ရှိရင်လည်းအများစုတော့ပြန်ပြီးတော့မှဖြတ်လို့ရတယ်ဆိုတော့မစိုးဘူးအဲ့တော့ဒီဖုန်းလေးက gaming အသားပေးဖုန်းတစ်လုံးဖြစ်တဲ့အကြောင်းကိုကျွန်တော်ကင်မရာဘိုင်းကတော့အသေးစိတ်ကျွန်တော်မသွားတော့ဘူးအဲ့တော့သူ့မှာကကြောဘက်မှာဆိုလို့ရှိရင် triple camera setup ပါတယ်ဆိုပေမဲ့အဓိကကျွန်တော်တို့သုံးရမှာကသူ့ရဲ့ဒီ 108 megapixel main camera နဲ့ပဲရိုက်ရမှာအဲ့ရှေ့ဘက်မှာတော့ 32 megapixel selfie camera ပါတယ်အဲ့တော့သူချက်ချက်အနေနဲ့ကဒီဖုန်းလေးက physical ram 2 gig ကိုမှ internet storage က 256 gig ပါတယ်အဲ့တော့ဒါမှမဟုတ်ကိုလူကမလောက်သေးဘူးဆိုလို့ရှိရင်သူကနောက်ထပ်ဒီ micro sd card slot နဲ့ပါသေးတယ်ပေါ့နော်အော်ဒါနဲ့ဒီဖုန်းလေးက IP53 ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တော်ရုံရေစင်တာနဲ့ပုံတန်တော့ကတော့ AC ခံနိုင်နေဗျာဆိုတော့အခုလောက်ဆိုလို့ရှိရင်ဒီ Tecno Power 6 Pro 5G လေးရဲ့ဖုန်းကတော့ဘယ်လိုဖုန်းမျိုးစားလဲဆိုတော့ကိုလိုလိုတိတော့ကျွန်တော်ထင်ပါတယ်ပေါ့အဲ့
တော့ performance ဦးစားပေးဖုန်းစလုံးဆိုပေမဲ့လည်း design ကစပြီးတော့မှဒီ category တစ်ခုချင်းစီမှာက technical ဘက်ကနေပြီးတော့သူတို့တော်တဲ့မြန် limit ကို push လုပ်ပေးထားတာတော့ကျွန်တော်တွေ့ရတယ် stroke ကဂိမ်းဆော့မဲ့သူတွေနေမကပဲနေပေါ့နော်အာတခြားဒီ design ကွဲပြားပြီးတော့မှကိုယ့်ရဲ့ mixture တွေကြားထဲမှာ attention လိုချင်တယ်ဒါမှမဟုတ်ကိုယ်ကလူငယ်စနေ design ကိုမှ display ခက်ကြီးကြီးနဲ့ media conception တက်ကိုတုံးချင်တယ်အဲဒီလိုမှမဟုတ်ဘဲနဲ့ battery အားခံတဲ့ဖုန်းစလုံးအဖြစ်နေတာတုံးချင်တယ်ဆိုပြီးဆိုနေတာအဆင်ပြေမဲ့ဖုန်းလို့ကျွန်တော်မြင်တာပဲဆိုတော့ကိုလူဒီနည်းနဲ့ရောဒီ Techno Boba 6 Pro တွေကိုဘယ်အချက်လေးတွေကိုတဘောကြတယ်ရင်းနှီးရောက်လဲဆိုတာကိုတစ်ချက် comment မှာလူတွေစာပြောသွားပြီးလို့ရပါတယ် Okay ပါဒီနေ့တော့ပါကျွန်တော်တို့နောက်ပါ again